This is Radio Free Asia. The following program is in Burmese. Mingla menek kema kamya dini natao sashikuni mashla sati ye dini unini. RFA lula de asya atam ya mabada asisyen ego Amerikan piradu washinan risi miyoro gani saaten tan lwini wai kamya. ကျွန်တော်ကမောက်စုပါကျမကဆက်စံတင်ပါဒီအစီအစဉ်ဒီကိုမြန်မာစံတော်ချိန်မနေ့9:29kHz 19.32kHz 19.39kHz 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 19.
တရားဟောခွင့်ပြန်ရတဲ့နေ့ကစပြီးဗမာတရားဝင်ဟောတော်မင်းလို့ဆရာတော်ဦးဝီရသူကမိကြလိုက်ပါတယ်ရန်ကုန်တိုင်းတောင်ဥကလာပါမြို့နယ်မင်္ဂလာတိတ်တိပြည့်ရတိစတင်တိုင်းမှာမနေ့ကကျင်းပတဲ့တရားဟောခွင့်ပြန်လည်ရရှိတဲ့ကြိုးစားပွဲမှာအဲ့ဒီလိုမိလိုက်တာပါဒီကနေ့ဆိုရကြတော့ဦးကလာတရားဟောလို့ဆိုပြီးအမောတရားခေါင်းစဉ်တက်တရားဝတ်တနေ့ပြေးလိုက်ပါတယ်ဒီကနေ့ပြန်ပေါ်ပါပြီ ဟိုအရင်တော့ကဟိုအရင်အစိုးရကိုပြောခဲ့တဲ့စကားပြန်ပြောပါမယ်ဒီနေ့ကနေစပြီးဗမာတရားပဲဟောပါမယ်ကလာတရားဟောတော့ကဗမာအကြောင်းကလုံးသားနှလုံးသားပဲပါတာတောင်မှအနာဘောထိုးကြရင်လို့ခံရရင်ဗမာတရားကြီးသိတတ်လုံးချင်းအနေနဲ့ဟောမယ်ဆိုရင်တော့နာဖို့သာပြန်ထားရတော့ ဥယရာသူဟာပြိပခဖန်ကြီးတယ်ဆိုရင်မန္တလေးဟာကြာပုံဖြစ်သွားမယ်ကဘာကအမှန်တရားကိုမသိဘူးလို့လည်းမိန့်ပါတယ်မြို့သားရဲကိုလူမှုကွန်ရက်Facebook ကနေစာပြေဓာတ်ပုံတွေတင်ပြီးအရင်ကလှုပ်ရှားနေရကဖေဖို့အကောင့်အပိတ်ခံလိုက်ရတဲ့အတွက်တွစ်တာနဲ့ယူကျူဘ်ကနေမြို့သားရဲအတွက်ဆက်လက်လှုပ်ရှားပြီးချာလီလန်းတွေနဲ့ကဘာတိအောင်လုပ်မယ်လို့လည်းသတင်းတောက်တွေကိုမိန့်ပါတယ်ဥယရာသူကိုနိုင်ငံတော်တန်
စ်ပို့လိုက်တာပါမကြမီကြားရောက်တော့မဲ့မိုးနဲ့မုန်တိုင်းရပြီမှာဘင်္ဂလားဒေ့ရှ်နိုင်ငံရောက်ရိုဟင်ဂျာမွတ်စလင်တွေကြုံတွေ့ရမယ့်အခက်အခဲတွေကိုကူညီဖြေရှင်းပေးဖို့အတွက်အချိန်လူလှုပ်ဆောင်ရန်လိုအပ်နေပြီလို့ဗြိတိန်အောက်လွှတ်တော်အမတ်ရစ်ချတ်ဘာဒင်ကစနေနေ့မနေ့ကပြောကြားလိုက်ပါတယ်ခင်ဗျာဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်စခန်းတွေကိုဒီအပိုင်းသွားရောက်ခဲ့တယ်ဗြိတိန်အောက်လွှတ်တော်နိုင်ငံတကာဖွံ့ဖြိုးရေးကော်မတီအဖွဲ့ဝင်လွှတ်တော်ကိုယ်စားလှယ်ရစ်ချတ်ဘာဒင်ကဒေသတွေဝါတွေပလတ်စတစ်ဇာတွေနဲ့ဖြစ်သလိုဆောက်လုပ်နေထိုင်ကြတဲ့အဲ့ဒီဒုက္ခသည်6သိန်းကျော်တဲ့ကသသိန်းကျော်လောက်ရဲ့တဲအိမ်တွေဟာမိုးတံနဲ့လေတံကြောင့်ပျက်စီးသွားနိုင်တယ်လို့နိုင်ငံတကာကယ်ဆယ်ရေးအဖွဲ့တွေကခန့်မှန်းထားကြောင်းဒုက္ခသည်စခန်းတွေကတချို့နေရာတွေကိုမိုးပြင်းထန်ပြီးမြေပြိုလမ်းချော်မှုတွေဖြစ်ပွားလာရင်ကားနဲ့သွားလို့ရမှာမဟုတ်တဲ့အတွက်ကယ်ဆယ်ရေးအခက်ကြုံနိုင်ကြောင်းအခုလက်ရှိမှာတင်လူတွေစုပြုံနေထိုင်ပြီးယောဂဗေယထူပြော့လာပြီးဖြစ်တဲ့အဲ့ဒီဒုက္ခသည်တွေကိုအချိန်မီကယ်ဆယ်ရေးအတွက်ကုလသမဂ္ဂနဲ့ဘင်္ဂလားဒေ့ရှ်အစိုးရပူးပေါင်းပြီးအစောတည်းကဆောင်ရွက်ဖို့လိုအပ်နေပြီဖြစ်ကြောင်းစသဖြင့်ဗြိတိန်နိုင်ငံထုတ် Huffington Post သတင်းစာမျက်နှာမှာမနေ့ကရေးသားခဲ့ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ပန်ဝင်းမြို့နယ်ကပက္ကသိုလ်ဝန်ထမ်းဆောင်ွဲဖြစ်ဆိုကြတဲ့ကမန်ကျောင်းသူကျောင်းသား150ကိုခွဲခြားဆက်ဆံမှုမရှိအောင်နေပြီးတော့စာစစ်ဌာနကအဖွဲ့တစ်ဖွဲ့ဆစ်လွတ်ပြီးစောင့်ကြည့်ပေးနေတယ်လို့ကမန်တိုင်းသားလူမှုကွန်ရက်ဥက္ကဋ္ဌဦးထွန်းမွေကမနေ့ကပြောကြားလိုက်ပါတယ်။ဒီကြဖြည့်ဆူခိုင်းမယ်လို့အရင်ကသတင်းတွေထွက်ခဲ့ပြီးမယ်ခုတော့တခြားကျောင်းသားတွေနဲ့တူတူဖြည့်ဆူရတယ်လို့ဦးထွန်းငွေကပြောပါတယ်။တမဲဘုရားလည်းအတူတူရောနှောပြီးဖြည့်ရပါတယ်။ဘင်္ဂလီဆိုတဲ့ဟာလည်းထုတ်လိုက်တယ်ပေါ့နော်သူတို့။တောင်နေပြည်တော်ကတမဲဘုရားကိုကြည်ကြဖို့လည်လာဖို့ဆိုပြီးတော့လေဒီအထာနာကပုတ်ပုတ်သွားလိုက်တယ်လို့ကျောင်းသားမိခတွေကပြောပါတယ်။သူတို့စောင့်ကြည့်လည်လာနေတယ်လို့ပြောပါတယ်။ဒီသွားတွေလည်းအတူတူပဲတင်ထားပါတယ်လို့ပြောပါတယ်။အတူတူပဲတော့သူတွေပဲပြီးပါလေတို့ပါလေတနည်းမျိုးနေကနေတက္ကသိုလ်ဝန်ထမ်းဆောင်ွယ်ဝင်ရောက်ဖြစ်ဆိုမဲ့ကျောင်းသူကျောင်းသားတွေရဲ့ခုနှစ်မှတ်နဲ့အမြင့်စင်းတွေကိုပြီးခဲ့တဲ့လကုန်ပိုင်းကထုတ်ပြန်ချိန်မှာကမန်တိုင်းသားတွေကိုဘင်္ဂါလီလူမျိုးလို့ဖော်ပြပြီးတရားခွဲခြားဖြစ်ဆိုဖို့စီစဉ်ပါတယ်ဒါကိုကန့်ကွက်ပြီးတခြားကျောင်းသားတွေနဲ့အတူဆောင်ွယ်စစ်ပေးဖို့ကမန်တိုင်းသားလူမှုကွန်ရက်ကညင်ညာချက်ထုတ်ပြန်တဲ့အပြင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ပညာရှင်ဝင်ကြီးစီစာပေးပို့ခဲ့ပါတယ်ဒီသတင်းကို RFA သတင်းတောက်မဝင်မှထုံးပေးပို့လိုက်တာပါရန်ပြည်နယ်ကြောင်မဲမြို့နယ်ပင်တိန်ကျေးရွာအုပ်စုလွယ်လန်းလမ်းဆောင်မှာနွားတွေ
ဒီနေ့ကတော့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 
ตาซาดานี่แหละวินีเนี่ยกูได้อยู่ซีดานะตริษันเตซองเวอตองทาซาเวซาดานะกงปาเนี่ยนัวสะกองเตียเอาตางาซีเนี่ยเตราบ่ตะซีโอกองเนี่ยเสร็จไปแล้วผิดแต่กะอนองซงกาบ่ไอ้กาโอเปลั่นลั้นซงอันนี้มีมีบ่เนาะซงงานแล้วก็ดูเตียเอาอันนี้ตาโอตาเลยตาโอลั้นไปยัดไปยัดไปยัดขึ้นมาเลยผิดครับนัวยอกบ่มีมีมีพอซีซงงานแล้วละนักกันเปิ้ลเกี่ยวบ่นิวดาตะวุเนี่ยนิวดานิวดานิวดามีตะวุซงมาเลยครับ ဒီပြကခုမှာကားနောက်ခံကတင်ဆောင်လာတဲ့နွားနှစ်ကောင်လည်းတည်ဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာအဲ့ဒီကုန်တင်ရင်တွေဟာမူဆယ်မြို့ကိုမောင်းနှင်လာတာဖြစ်ပြီးဒဏ်ရာရတရောက်ကိုတော့ကြောင်မဲဆဲဥမှာအခုဆေးကုတမှုပေးနေပါတယ်ဒီကတဲ့ဖေဖော်ဝါရီလ22ရက်နေ့ကလည်းနောင်ချုံမြို့နယ်နဲ့ကြောင်မဲမြို့နယ်အကြားကုန်တွင်းလမ်းပိုင်းမိုင်းတိုင်းအမှတ် 89အနီးမှာကျွဲတွေနွားတွေတင်ဆောင်လာတဲ့ကုန်တင်ရင်တန်းကိုအပြစ်ခံရလို့ လူလေးဦးထိခိုက်တဲ့ရရှိခဲ့ပါတယ်ခင်ဗျာဒီသတင်းကိုကျွန်တော်အာရဖေးသတင်းတော့မှတ်တီရီမင်းစဉ်ပြပို့ခဲ့တာပါကချင်ပြည်နယ်မန်စီမြို့နယ်မှာရှိတဲ့စစ်ဘေးဒုက္ခသည်ခံရနေနွားကြောင်ရင်ဖြတ်ဆုံးသွားတဲ့ကချင်တိုင်းမှလူအသက်ခံရတဲ့ကိစ္စအမှုမှန်ပေါ်ဖို့ဆောင်ရွက်မယ်လို့အသက်ခံရသူတွေနဲ့ဆွေမျိုးတိုဆက်တဲ့ဒေါ်ကော့အောင်ကပြောပါတယ်တမားတို့ကတော့ဒီဟာမတရားခံရတယ်လို
ganyone unako no sanu tu yinia wa nwa chanpwa yin mengkong yoga ni kapra ya tware lama tamro si chao nga janyori tonsete ni ka pansi tora ku di ta ganyo ya nyamin tuile ya piti kisa u kichin kine soya ku tenchake bare nyamin tatevi pyore niyane malamma ka mabe yu launu yiku di la koye ni ka tui bare pukwa ni re tre edi niyamabe mita choke ya re lule toko au nga pyo bare tamro ka pshatan tola kuin ကန်တာထားတဲ့နေမြေမှာအလောင်းတွေ့ရတာလည်းဖြစ်ပါတယ်ရုပ်လောင်းတွေကိုရှေ့ရနေ့ကစပြီးတွေ့ပေမဲ့တက်မတော်ခွင့်ပြုချက်နဲ့နောက်ရက်မုံလွဲ၃နိုင်လောက်မှတူဖို့ခဲ့ရပါတယ်ဒီသတင်းကိုRFA သတင်းတော့မတ်သက်စွာပေးပို့လိုက်တာပါ။ကရင်ပြည်နယ်ဖားပုံခရိုင်တောင်ပိုင်းကကရင်ယူတပ်မဟာ၅နေမြေတွင်တက်မတော်ကဝင်ရောက်တပ်ဆွဲနေတာဟာNCA အပြစ်ရစာချုပ်နဲ့နှစ်ဖက်သဘောတူညီချက်စာချုပ်ပ
ဒီကတော့ကျွန်တော်ဒီဘက်20ဘိုင်းနဲ့ပြောရလာမှာပူလာတဲ့စာကြုပ်တွေပေါ်မှာရောခုနကကျွန်တော်အန်စီပေါ်မှာခုတ်ကုန်တဲ့ပေါ်မှာရောသဘောတရားကိုသိကြတာပေါ့နော်အတိအကျတော့အခြေခံမှာကတော့အဲ့ဒီ20တက်တွေရတော့လာဖို့တတ်မှတ်တဲ့လမ်းကြောင်းဒါနေခုနကဒီဟိုဥဒါပေါ်ပူတော့လောက်လာတဲ့ပုံစံမျိုးပေါ့ပေါင်းပြင်ပြနေခုနကဒီကျော်လာတဲ့သဘောပေါ့ဒီကိစ္စနဲ့ပတ်သက်ပြီးကရင်မီးနဲ့ပြစ်ခတ
ခင်ဗျာ ဒီဘက်မှာ တွားရောက် လုတ်ကန်ကြတဲ့ မြန်မာ အလုပ်သမားတွေရဲ့ လုပ်ငန်းဝင်တွင် မှတ်တမ်းဓာတ်ပုံတွေကို မြန်မာ ပြည်ပ လုတ်ကန် ဝန်ဆောင်မှု လုပ်ငန်းရှင်များအဖွဲ့ချုပ် MOEAF က အလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ ပြည်သူ့အရေးဝန်ကြီးဌာနကို လာစဉ်ပြောပြရမယ် လို့ အစိုးရက ညွှန်ကြားတာကို လိုက်နာဖို့ ခရင်နဲ့ အကြောင်း မြန်မာ ပြည်ပ လုတ်ကန် ဝန်ဆောင်မှု လုပ်ငန်းရှင်များအဖွဲ့ချုပ် တာဝန်ရှိသူ တယောက်က မနေ့က ပြောကြားလိုက်ပါတယ် ဝန်ကြီးဌာနက ဆွလွတ်တဲ့လူစရင်အတိအကျပေးဖို့လိုတယ်လို့ အဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးဝင်းထွန်းကပြောပါတယ်အမိတ်ဆိုတော့လေထုတ်လို့ရတယ်လုပ်လို့ရတယ်ညှာထမ်းလို့ရတယ်အဲ့ဒီအမိတ်ထုတ်ပြီးတော့လိုက်နာနိုင်ဖို့လိုတာကိုတရားမရတော့ဒါမဖြစ်နိုင်ဘူးလိုက်နာဖို့ခဲရင်တော့ဘယ်အေဂျင်စီကဘယ်လောက်ပို့တယ်ဆိုဆွလွတ်တဲ့စင်းကကျွန်တော်တို့မသိဘူးလေဝန်ကြီးဌာနကပြောတယ်ဝန်ကြီးဌာနကကျွန်တော်တို့ဆွလွတ်တဲ့စင်းအတိအကျပေးမှကျွ
ဒီနေ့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 ဒ
다음에 에디 소녀보이하 손자무 지마레 애트 스네드자 빈세모 로레로 마니가 드리 빌라이 바라 카미야 미야코리아 나이가고 아쩨이 미야소와 또아야 소녀부레 리처드슨가 긴병 아하 쪼딘 카마야두 캣두 피데 두마 유여제 시로 어구로 담라 트랑고 뚜이소모 피자게라 피데 두고 쇼트월로 미야부 소라고 비가레 올림픽 뽀에마 당코리아 강성 뚜이네 아신비앙 소녀 나이게레 땅긴 드만긴가 따디 뼈니 바레 아메리칸의 두 더보 두니제 로제네 소라레 텐샤바레 다음에 두 센터의 통역태고 미미로 웬마 떠미부 예지레 사드핀 AFE고 뼈게 바레 그냐 RFE 님마바인시즌이 셀레 톨레니 마레 우키마소이 쿠 나신 야마가 미디아신 리라인 따야 스니가 노 오케이 오웬아 뗏서 빨리메 그냐 မင်္ဂလာပါခင်ဗျာမီဒီယာစီအစီအစဉ်စတင်ပါပြီဒီကနေ့ညမီဒီယာစီအစီအစဉ်မှာအစိုးရနဲ့ဒီစံကုန်သေးကြီးများအတင်းကနေပြီးတော့တက်မှတ်လိုက်တဲ့ဒီစကားဈေးနှုန်းနဲ့ကျွန်တော်တို့ဘာကြောင့်တက်မှတ်လိုက်တာလဲနောက်တစ်ခါတောင်းပြီးဘက်ကဒီပုံမှန်ဘယ်လိုမြင်တယ်လဲနောက်တစ်ခါတခြားတောင်းပြီးတွေမှာဘာအခက်အခဲရှိသေးတယ်လဲစသဖြင့်အဲ့ဒီလိုအခြေအနေအားလုံးကိုကျွန်တော်တို့ဒီညဆွေးနွေးကြမှာ
င်သိဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီမြန်မာနိုင်ငံတောင်ကုန်းဒေသမှာစာပြေးသမဂ္ဂများအဖွဲ့ချုပ် AFFM ရဲ့အတွေ့အကြုံတွေ့မှုမတ်သက်ဝင်ဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကတော့ကျွန်တော်တို့ journalist အူကိုလည်းကျွန်တော်ဖိတ်ခေါ်ထားပါတယ်အဲ့ဒါကတော့ကျွန်တော်တို့နာမည်ကြီး70 channel ရဲ့ channel ကသတင်းတော်ဥပ္ပိသိမ့်ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါအခုကျွန်တော်တို့ဒီတောင်သူဒီအတော်များများပေါ့လေကျွန်တော်တို့ကြားရတာဒီအစိုးရကအစိုးရနဲ့ပေါ့လေကျွန်တော်တို့ဒီဟိုစီးပွားရေးလုပ်ငန်းရှင်ကုန်သွယ်ရေးပြည်ကနေပြီးတော့မှညှိနှိုင်းတိုင်နေပြီးတော့မှဒီတောင်သူတွေလိုချင်တဲ့ဒီစပါးစင်းလုံးတတ်မှတ်တာပေါ့လေဆိုတော့အဲ့ဒီကိုတတ်မှတ်လိုက်ပြီးတတ်မှတ်လိုက်တဲ့အတွက်ကြောင့်ကျိုးဆိုတာလည်းရှိတယ်လို့ဒီဘောမှာအဲဝေဖန်အကြံပြုတာတွေလည်းကျွန်တော်တို့ကြားရတယ် benefit ဖြစ်နေတာပေါ့ဆိုတဲ့အခါကျတော့ပထမဦးဆုံးကျွန်တော်မေးကြည့်တဲ့မေးခွန်းကအဲ့ဒီဟာပါပဲဦးသိအောင်အရင်ဦးအောင်သိအောင်အရင်ဆုံးမေးကြည့်တယ် sorry ဦးအောင်သိအောင်အရင်ဆုံးမေးကြည့်တာကအစိုးရကဒီချိန်ဒီနှစ်မှာဘာကြောင့်ဒီစပါးဈေးနှုန်းကိုတတ်မှတ်လိုက်တယ်လို့ယူဆတယ်လဲဟိုတတ်မှတ်လိုက်တဲ့ဈေးနှုန်းကတော့လက်တွေ့အခြေအနေတွေနဲ့ဘယ်လောက်ကြီးဆက်တယ်လဲအဲ့ဒီဟာကိုအငယ်အရင်ဆုံးဆွေးနွေးပေးပါဟုတ်ပါတယ်ဒီနေ့မှာပြီးခဲ့တဲ့နှစ်များစွာတည်းကအငယ်ရုပ်ဒီ Granny Foundation Market နဲ့ပတ်သက်ပြီးကြံရင်းလေးကိုတောင်းဆိုခဲ့တာပါဒါပေမဲ့အဲ့ဒီနှစ်တွေမှာစပါးစည်းအလွန်ကျပြီးတော့တောင်သူတွေအရှုံးပေါ်ခဲ့တဲ့အချိန်မှာကြံရင်းလေးကိုတတ်မှတ်ပေးခြင်းမရှိခဲ့ဘဲနဲ့ဒီလိုတိကျဝယ်လက်ဥရောပဝယ်လက်နဲ့ခြေတုံးကဝယ်လက်ကြီးအများကြီးဖြစ်ပြီးတော့ဈေးနှုန်းတွေဒီနှစ်မှာစံစည်းဖွဲ့ရဲ့ဈေးနှုန်းတွေကောင်းနေတဲ့နှစ်ကြမှာကျန်နေသေးတတ်မှတ်တော့ရွာတော့ရွာတယ်အခါလွန်မှရွာတယ်မူဖြစ်အဲ့တော့အငယ်တို့ဟိုဘကိုးတိုင်းဘက်မှာပြီးခဲ့တဲ့9နှစ်လောက်က10ရီလိုတာလိုပဲ10ရီလိုတော့သူတို့ပြောကြတယ်တောင်သူတွေပြောကြတယ်မရဘူးနောက်ဆုံးအဆင့်အငယ်တို့ဇီကိုတရင်ပေးတဲ့အခါကျတော့အငယ်တို့ပြောလိုက်လို့ရေလွတ်ပေးတဲ့အချိန်မှာစပားကဖလန်ပြီးထွက်ပြီးသွားပြီအဲ့လိုပဲတစ်ခါတလေမှာလိုအပ်တဲ့အချိန်မှာဖြစ်ရင်အင်မတန်မှ3သိန်းခွဲဈေးမြင့်မှများခုလို5သိန်းသေးဂရန်နီဖောင်ဒေးရှင်းမားကတ်ပေးလိုက်မယ်ဆိုရင်ကျေးဇူးတင်စရာဝမ်းသာစရာချိန်နှက်စရာဖြစ်တော်လဲပဲ9သိန်းသေးနဲ့တရုတ်ကလာဝယ်နေတဲ့အချိန်ကြမှ5သိန်းသေးကျန်းကင်းသေးပေးလိုက်တာကျန်းကင်းသေးပေးတဲ့စနစ်ဟာအင်မတန်မှကောင်းတော်လဲပဲ9သိန်းသေးနဲ့ဝယ်လို့သူတွေပေါ်နေတဲ့အချိန်မှာ5သိန်းသေးတတ်မှတ်လိုက်တဲ့အတွက်တောင်သူတွေဖို့တော့ဝမ်းသာစရာအဖြစ်မဟုတ်ပါဘူးဝမ်းသာအားရကြိုဆိုရမယ်အစားဘာလို့မလို့လဲတကယ်ပဲဈေးကျနေတဲ့မပဲလို့တိဏံမျိုးဒီလိုနှစ်မျိုးမှာ Granny Foundation Market ကြံကင်းသေးလိုအပ်နေပါတယ်အဲ့ဒီလိုလိုအပ်တဲ့တိဏံကိုကြံကင်းသေးမပေးဘဲနဲ့မလိုအပ်ဘဲနဲ့ဈေးကွက်ဝင်ပြီးဈေးကွက်မာနေတဲ့ဒီစပားကိုကြံကင်းသေးပေးလိုက်တာဟာတောင်သူတွေအနေနဲ့တော့ဟိုစဉ်းစားစရာတွေးခေါ်စရာဝမ်းသာရမယ်အစားအဲ့ဒီစဉ်းစားနေရတဲ့တွေးတောနေရတဲ့သဘောမျိုးဖြစ်နေပါတယ်ကျေးဇူးများတင်ပါတယ်ကျွန်တော်မတ်သက်ဝင်းကိုမေးတင်ပါတယ်ဆိုတော့
ဒီနေ့မှာပဲဆိုတော့ဒီကျွန်တော်တို့ပြီးခဲ့တဲ့နေ့တွေသုံးနေ့ကဆိုရင်ကျွန်တော်တို့စပါးစည်းကွက်ကလုံးဝမညှိဘူးအတက်ကြကြမ်းတယ်ပေါ့နော်ဆိုတဲ့ခါကျတော့ဒီနောက်ပိုင်းမှာအသေးစိတ်ကျွန်တော်တို့ဒီတတ်မှတ်ထားတဲ့အချက်တွေရှိတယ်ဒီတင်းတရားကို၅သိန်းဆိုတဲ့ခါမှာတို့ရည်သွေးပိုင်းကတတ်မှတ်ထားတာရှိတယ်ဆိုတော့ဒီမတ်တဲ့ဝင်းတို့ဒီတမကတွေဘက်ကဘယ်လိုယူဆတယ်မတ်တဲ့
ဒီနေ့မှာပြီးခဲ့တဲ့နှစ်များစွာတဲ့ဟိုစဘာတင်းနှံအဓိကကြားတဲ့တင်းနှံဖြစ်တယ်ပေါ့နော်အဓိကကြားတဲ့တင်းနှံဖြစ်တဲ့အခုဒီအဓိကကြားတဲ့တင်းနှံဖြစ်တဲ့စဘာကိုဒီအခြေခံတန်ခင်းစေးပေါ့တတ်မှတ်လိုက်တယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်စဘာကိုတော့ကျွန်တော်တို့တက်ဖက်မှာတတ်မှတ်ထားတာရှိတယ်ပေါ့ ဒီအခြေခံအတန်းခင်းစေးပေါ့တတ်မှတ်လိုက်တယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်အဓိကကြားတဲ့တင်းနှံဖြစ်တဲ့စဘာကိုဒီအခြေခံတန်ခင်းစေးပေါ့တတ်မှတ်လိုက်တယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်ဒီကကြားတဲ့တင်းနှံဖြစ်တဲ့အခုဒီအဓိကကြားတဲ့တင်းနှံဖြစ်တဲ့စဘာကိုဒီအခြေခံတန်ခင်းစေးပေါ့တတ်မှတ်လိုက်တယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်ဒီကကြားတဲ့တင်းနှံဖြစ်တဲ့အခုဒီအဓိကကြားတ
ဟို supply chain ပေါ့စပားဒီဖြစ်ပေါ်လာတဲ့ဟိုအဆက်တစ်ခုလုံးနဲ့နောက်တစ်ခုကကြတော့ကျမတို့ဒီတောင်သူတွေရဲ့အခက်အခဲပေါ့နော်အာအခက်အခဲကိုပြောချင်တယ်အဲ့တော့စပားဖြစ်ပေါ်လာဖို့ဆိုလို့ရှိရင်ကျမတို့ကခုနကတည်းကပြောတယ်ဒီသွင်းအားစုတွေရှိထားတယ်ပေါ့အဲသွင်းအားစုတွေအပေါ်မှာကျမတို့ကရှိမယ်ဆိုလို့ရှိရင်ဒီပထမအဦးဆုံးကျမတို့ဒီစိုက်ပျိုးချိန်ပေါ့စိုက်ပျိုးချိန်၅လပိုင်း၆လပိုင်းဆိုရင်ကျမတို့စိုက်ပျိုးချိန်စရပါတယ်အဲတော့စိုက်ပျိုးချိန်စတဲ့အခါကျရင်ဒီအစိုးရနေပြီးတော့မှဒီစိုက်ပျိုးစည်းချေးငွေထုတ်ချေးတာရှိတယ်ဒါပေမဲ့ဒီချေးငွေကကျမတို့တစ်လခွဲနှစ်လလောက်ပေါ့နော်နောက်ကျပြီးမှချီးရတယ်ပေါ့ချီးရတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ကျမတို့တောင်သူတွေကစိုက်ပျိုးချိန်မှာဟိုစိုက်ပျိုးဖို့လိုလာတယ်လိုတဲ့အခါကျတော့ကျမတို့ဒီငွေကြေးအရင်းနှီးပေါ့နော်ကျွန်တော်တို့ခဏနေကြရင်အဲ့ဒီတွင်းအားစုနဲ့ကျွန်တော်တို့ချင်းငွေကိစ္စကိုကျွန်တော်တို့ထည့်ပြီးတော့ဆွေးနွေးမှာဘာကြောင့်လဲဆိုတော့ကျွန်တော်သဘောပေါက်တယ်ဒီလိုမျိုးဒီဟိုနောက်ဆုံးစပားထွက်လာဖို့အတွက်တောင်သူတွေစိုက်ထုတ်ရတယ်ရင်းနှီးထုတ်လာတဲ့အခါကြီးအများကြီးဆိုအဲ့ဒီဟာကိုကျွန်တော်တို့သွားမယ်ဆိုတော့ကျွန်တော်တို့ဒီအခုဒီစပားစည်းလုံးတတ်မှတ်တာကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်ကတက်ပြီးတော့မှဒါကုန်တယ်တွေကိုလည်းသူပြောတယ်လက်သမိုင်းနဲ့ကုန်တယ်နဲ့ပူပေါင်းပြီးတော့ပူတွဲပြီးလုံးကြဖို့ဆိုတာမျိုးလည်းထည့်ပြောတယ်။ကိုပြသိန်းနေတဲ့သတင်းတော့တယောက်နေတဲ့ဒီအပေါ်မှာဘလို့ကျွန်တော်တို့ကတောက်လျှောက်ဒီဟာကနှစ်တိုင်းဖြစ်လာတဲ့ကိစ္စလေ။အခုတော့ရောက်ပြီးဟိုတောင်သူတွေဘက်ကပြုံတရားလိုချင်တဲ့ဟာရောက်ပြီးခဏဦးအောင်သိန်းထောက်ပြတဲ့ဟာမှာကျွန်တော်တို့အခါလုံးမိုးလို့ဖြစ်နေတယ်ပေါ့။ဆိုတော့ဘာကြောင့်လဲဆိုတော့စပားစီးကဒီနေ့မှတက်နေတဲ့အချိန်ဝယ်အားတွေများတဲ့အတွက်ကြောင့်ကိုပြသိန်းဘလို့မြင်လဲဒီဟာပေါ့။ဒီနေ့မှစပားစီးတက်တယ်ဆိုတဲ့သဘောတရားကလည်းဒီ site export ကောင်းနေတဲ့အချိန်တွေတခုဆိုတာတော့ဒါကိုကကိုတဲ့ဒီမြန်မာနိုင်ငံ MRF ပေါ့ဒီသူတို့ MRF ကတူရတာကိုအများတန်းဟိုဟာထောက်ပြကြတယ်ဟုတ်ကဲ့အဓိကပြဿနာကျွန်တော်တို့ရှင်မှာဥမာတရုတ်နဲ့ဈေးကွက်ခုနဥသိမ်းအောင်အငယ်ဥသိမ်းအောင်ပြောရတယ်တရုတ်ကြီးကစပားတွေလာဝယ်တယ်ခုနသိန်းပေးပြီးဝယ်တယ်မှတ်ပါလေတရုတ်ကြီးကဒါပေမဲ့အဲ့ဟာတွေအကုန်လုံးကကျွန်တော်တို့စပားဆိုရင်အထူးသဖြင့်တရားမဝင်ဖြစ်နေတယ်ကျွန်တော်နိုင်ငံကလည်းတကယ်ဒီစပားရောင်းလို့မရစပားရောင်းလို့မရဘူးစပားရောင်းလို့မရဘူးဖြစ်နေတယ်နောက်တကဆန်ဆိုရင်လည်းတရုတ်ကသူကဝယ်တာဘော်နယ်စပ်ကနေဝယ်တယ်ဒါပေမဲ့ဆန်ကိုလည်းတရုတ်ကတရားမဝင်ဝယ်တာကျွန်တော်တို့ကတရားဝင်သွားပြီမဲ့သူတို့ဘက်ကတရားမဝင်ဝယ်တရားမဝင်ဖြစ်နေတယ်အဲ့ဒီတော့ဒီဈေးကွက်ကအခိုင်အမာရှိရဈေးကွက်မဟုတ်ဘူးဒီဈေးကွက်ကိုတခုခုဒီဈေးကွက်ကနေတရုတ်အစိုးရဘက်ကနေတခုခုပိတ်လိုက်တာနဲ့ကျွန်တော်တို့ဒီဘက်မှာရှိနေတဲ့စပားပေါ်ချိန်မှာဆိုစပားဈေးတွေကျသွားတယ်ဆန်ဈေးတွေကျသွားတယ်ဒါမျိုးတွေကပြီးခဲ့တဲ့ဒီ2016 2015ဒီကာလတွေမှာကြုံတွေ့ခဲ့ရတယ်အဲ့လိုမျိုးကြုံတွေ့ခဲ့ရတဲ့အခြေအနေတခုကိုဒါမျိုးတွေဆက်ပြီးတော့မဖြစ်အောင်ဆိုပြီးတော့ဒီဘက်ကကျွန်တော်အမခံပေးထားတဲ့အခြေတစ်ခုကိုအမခံပေးထားတဲ့ဒီဈေးနှုန်းတစ်ခုကိုတတ်မှတ်တယ်ဆိုတော့သဘောတရားတစ်ခုကိုတော့ဒီနိုင်ငံတော်ဘက်ကရောကျွန်တော်တို့ဟို MRF ဒီမြန်မာနိုင်ငံဆက်ကမတင်းချုပ်ဘက်ကရောဒါကိုစီစဉ်တာဖြစ်တယ်
ကာလာခုအနေနဲ့တော့ပြောမယ်ဆိုရင်တော့မှန်ပါတယ်2000နှစ်မှာကျွန်တော်တို့စပါးစေးတွေကဟိုအဆုံးဆုံးကျသွားတယ်နောက်ဆုံးဘယ်လောက်တိတော့ရှိတယ်ဆိုတော့စပါးတရာမှာ2000ကိုယ်2000တောင်အဲ့ဝင်းချင်တော့ထီတော့ဖြစ်သွားခဲ့တယ်ဖြစ်သွားခဲ့တယ်အဲ့နောက်ပိုင်းမှာလည်း3000ကိုယ်လေပြီးခဲ့တဲ့နှစ်ကမှ4000ကိုယ်5000ဝင်းချင်မော်လေပြီးခဲ့တဲ့2006မှာတော့ဖြစ်ခဲ့တယ်2006မှာတော့ဒါ5000ဝင်းချင်တယ
ဒီဘက်ကပွိုင်းတော့ဟိုဟာပေါ့ထောက်ပြတာဟိုအဓိကပြတာဗာလဲဆိုအဓိကဖြစ်လာတဲ့ဟာဗာကြောင့်လဲဆိုတော့ export ကောင်းလာလို့ကျွန်တော်တို့နိုင်ငံဒီနှစ်မှာဆိုရင်နှစ်ပေါင်း80တွင်းမှာစံချိန်တက်တင်နိုင်တဲ့export ပမာဏ3တန်းကျော်တယ်ကျော်တယ်ကျော်တယ်ဒီကိစ္စကိုကျွန်တော်တင်ပို့နိုင်ခဲ့တယ်ဒါဟိုလဲဆက်လက်ထိန်းထားဖို့အတွက်မြန်မာနိုင်ငံဆန်သွားသွင်းချုပ်ရဲ့သူ့ရဲ့မျှော်မှန်းချက်2014ပေါ့လေသူ့ရဲ့ vision နေနဲ့ဆိုရင်သူတို့ချမှတ်ထားတာစံတန်းချိန်4တန်းတင်ပို့မယ်ဆိုပြီးတော့ vision နေနဲ့ချထားတာတော့ရှ
ဒီဘာစီကွက်အခြေအနေရပြောင်းလဲကြတော့ကျွန်တော်ခံမှန်းမှုကတော့တော်ရုပ်ခတ်ပါတယ်အခြေအနေရဟုတ်ကဲ့ကျေးဇူးများကြီးနေကိုပြီးသိကျွန်တော်ကျွန်တော်တို့အဲ့ဒီစပားဝယ်ဖို့ဒီချန်ကင်းစေးပေါ့နော်ခဏအငယ်ပြောတဲ့အတိုင်းပြောမယ်ဆိုရင်ချန်ကင်းစေးတတ်မှတ်လိုက်တဲ့ခါမှာတင်းတရာကို၅သိန်းတို့တော့လဲအရင်သေးပိုင်းကသူစံတတ်မှတ်ချက်တွေထားထားတယ်ဆိုတော့အဲ့ဒီဟာကဘာတဘောလဲလက်တွေ့အခြေအန
ပြီးရင်စားတော့မှုတွေရှိနိုင်မယ်ပြီးရင်စားတော့မှုတွေရှိနိုင်မယ်အရန်အတွက်ရှိနိုင်မယ်ပေါ့အင်္ဂယ်ဆိုတော့ဒီတတ်မှတ်ထားတဲ့ဟာဘယ်လိုတွေလဲလက်တွေ့အခြေအနေနဲ့အဟိုစားဘယ်လိုပုံစံမျိုးဖြစ်နိုင်လဲပေါ့နော်လက်ရှိအခြေအနေနဲ့ပဲကျွန်တော်တို့မှာဟိုရာသီဥတုရှိမယ်ထွက်တဲ့နှုံထားပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့သွေးအားစုပေါ်မှာမူတည်ပြီးတော့မှရည်သွေးပိုင်းမှာကွာဟမှုတွေလ
바빌레스로 안개로 오 야마소지레 란센 케가 자바드린 고체 외롱가로 퐁페페 소다 소비로 에라리고 떠펴라이다 레르마다인 자바 떼야고 띵네세로 싸움비로 경화레 역부와 이제 이제 저 자바도 미우부소로 변유배야라리 시리 다원마지자레 예유칸야 아구 디마레베 소다 살림마 소다 떠무리부 이 소다 살림마 소다 안개로 바그리 지니마로 이 레레 전에네마 살림마 소다 소다 고 발루니네마 마판리 베나니 그래서 16 세콘 소인 찌루 야니다베 그게 지구 제마 세콘 세신에 찌비로 장외 편니다 다음에 따마다라 봉니 떼리 개리 나와저로 예뚜리 보라 야디 우루와냐 지니 마강루 예묘매 슌깟매 소인 다오마 지니리가 မျိုးမျိုးဟိုတော့မဖြတ်လို့တောက်လို့ရတဲ့သဘာဝရှိတယ်ဒီတော့ဒီကြံကင်းစေးပေးတဲ့ပြဿနာဟာအမတားမဟိုရေတော်တော်ခက်ခက်ထဲထဲနဲ့တကယ်လို့အပြင်ဈေးကွက်ကဘူးလို့မာနေရင်တော့ကြံကင်းစေးကကြောက်စရာမရှိသလိုတကယ်လို့များအပြင်ကဈေးကွက်ပြတ်သွားမယ်ဆိုရင်တော်တော်ပြဿနာအဲတော်တော်ပြဿနာရှိပြီးတော့စကားဒီအမတားရရမယ်အပြတ်တောက်ပြီးနဲ့ဒီစဘာက ပါပြလို့မကြိုက်တာစာနီပါလို့စသည်ဖြင့်မျက်စိပါလို့ဆိုတဲ့ပြဿနာအများကြီးတက်လာမယ်ဆိုတာအငယ်တို့လည်းသမားတွေဘဝအတွေ့အကြုံတွေဖြတ်သန်းမှုရဟိုကြိုပြီးတော့လည်းသိနေပါတယ်ဆိုမတက်ဝင်ကဘယ်လိုမြင်လဲဒီအဆိုဒတ်တတ်မှတ်မှုကျွန်တော်ကခဏပြောသလိုဒီစဘာကကျွန်တော်ဖတ်တိုင်းဒီဈေးနှုန်းရပါမဟုတ်ဘူးလေဆိုတဲ့အခါကျတော့ဟိုဒီလောက်ဟိုရည်သွေးရခဏပြောတဲ့အငယ်ပြောတဲ့ 14 မှတ်ဆိုတော့အဲ့ဒီဒါမှမိနိုင်တဲ့စဘာမမိနိုင်တဲ့စဘာရှိတယ်အဲ့တော့အဲ့ဒီပုံမှာဘယ်လိုမြင်လဲတတ်မှတ်ထားတာလည်းလက်ရှိအခြေအနေနဲ့ဟုတ်ကဲ့ ဟိုအဲ့ဒါကိုကျွန်မပြောပါမယ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ခုနကတည်းကစကားကိုပဲကျွန်မဆက်ပြီးတော့ထပ်ပြောချင်ပါတယ်ကျွန်တော်တို့မှာကဒီသွင်အားစုအခက်ခဲတွေအမျိုးမျိုးရှိထားတယ်ပေါ့နော်အမျိုးမျိုးရှိထားတယ်အခုအဆိုတက်သူကဆက်လေးရာခိုင်တော့ထိမ့်သိမ့်ပြီးသားလို့ပြောတယ်ဒါပေမဲ့ကျွန်တော်တို့ခုနကတည်းကဒီသွင်အားစုအခက်ခဲတွေအကြောင်းအဝေးယူကားတာရှိတယ်ပေါ့ နောက်တစ်ခုကကြတော့ကျမတို့ဒီစောင်းသီးနှံအတွက်ပြန်ပြီးတော့မှစိုက်ပျိုးချိန်အတွက်ရင်းရတာရှိတယ်ပေါ့ရင်းရတာရှိတဲ့အခါကျတော့ကျမတို့ကစကားကစဖြတ်ဖြတ်ချင်းဆိုရင်သူကအဆိုထက်20ရာခိုင်နှုန်းမှာပဲကျမတို့လူတွေကဒီဟိုအကြောင်းမျိုးမျိုးဆောင်ပေါ့နော်ကုန်တယ်လက်ထဲရောက်တယ်နောက်လုပ်ငန်းရှင်လက်ထဲရောက်တယ်ဒီ
ยินดีไปทาเลยดูดีแล้วแท้โอ้สบายยောက်ตัวได้เฉยนี้ผิดว่าเลยบ่อะแล้วอสุเตะ14ยาไข่น้องที่จมารุตองดูดิแท้ๆพี่รอท้านไห่เนี่ยเฉยนี้ไม่ใช่บ่าวเนาะนี้ปัญญาเนี่ยแหละจมารุมาไม่โหไม่ท้นคาอูบ่เนาะนาวตะคู่ก็จ้ะรอจมารุดิแท้ๆบုံนี้สนิทดิเลยจมารุตองดูดิมาใช่ไม่ทาอูบ่ใช่ไม่ทาอูสรแล้วอะคู่ตูรอตั้มมัดตากันอสุเตะ ဟိုဆက်လေးရခိုင်တော့ဖုံတဲ့ကဲအမော်အစရှိတဲ့ပြင်ကင်းစင်ရမယ်ဆိုကင်းစင်ရမယ်ဆိုတော့ကျမတို့တောင်းသူတွေအတွက်ကအတိအဖြစ်နိုင်စီနေတယ်ပေါ့နော်အာနေတဲ့အပေါ်မှာပဲကျမတို့ကဒီဟိုပွဲကုံတဲ့ပွဲစားတွေပေါ့လုပ်ငန်းရှင်တွေပေါ့ဒါတွေကနေပြီးတော့မှဒီစပားရေးသွေးမပြည့်တော့ဘူးပေါ့နော်ရေးသွေးအောင်ရောတယ်ဆိုပြီးတော့ဒီအကြောင်းပြချက်နဲ့ပေါ့နော်ဟိုဒီစပားသေးအပေါ်မှာပေါ့ ဟိုအခွင့်အကောင်းယူပြီးတော့အလုပ်စားသွားမလားဆိုတော့စိုးရင်ချက်မှာလို့ဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့အဲ့ဒီဟာဟိုဒီကွန်ပျူတာတွေကျွန်တော်တို့အစိုးရဘယ်လောက်ရှိရမယ်ဆိုတဲ့တတ်မှတ်မှုอ่ะကျွန်တော်ထင်တယ်ဒါကတော့ဒီ ဒီလေးသက်သက်ဖြစ်သွားနိုင်လားဘာကြောင့်တောင်တတ်မှတ်တယ်လို့ယူဆတယ်ဒီဟိုဒီအဆိုတက်ကိုတတ်မှတ်တာကဒီအဆိုတက်14ရာခိုင်နှုန်းလို့တတ်မှတ်တာကသူတို့ကဒီဆန်ကိုပြန်ချိန်ချက်ခါမှာဒါအငယ်ဦးတေအောင်တို့သိပါတယ်ဆန်ပြန်ချိန်ချက်ခါမှာဒီအချိုးချင်ဟိုအဆိုတက်များရေပေါ့လေအချိုးချင်များတယ်အချိုးချင်များပြီး quality ကျပါတော့မှာပဲသူကအခက်ခဲလေးရှိတယ်ဟုတ်ကဲ့အဲ့ဒါကြောင့်မလို့သူတို့ဘက်ကဒါဟိုဈေးကွက်သဘောတရားအရဝယ်တဲ့လူကသူရဲ့ ဒီလိုချင်တဲ့ကွာလတီတစ်ခုကိုသူကတော့ပြထားတဲ့သဘောပဲသူကဒါဝယ်လူကရောင်းလို့ကပုံမှန်သွားနေတာဟိုနောက်တစ်ခုကခုနပြောသလိုပေါ့လေဒီအခုဝယ်မဲ့ဟာတစ်ခုကကျွန်တော်တို့ဟိုသဘောပေါက်ထားလို့ရတာတစ်ခုကအစိုးရကဝယ်တာအစိုးရကဝယ်တာဖြစ်တယ်အစိုးရကသူကနိုင်ငံတော်ရဲ့ဘတ်ဂျက်ကိုသုံးပြီးတော့ဝယ်မယ်ဆိုတော့ဟိုစီစဉ်မျိုးဖြစ်တယ် ကိုယ်တိုင်ပွဲသားရအောင်ပွဲသားအဝယ်မှာပေါ့ဒီကိုယ်တိုင်ပွဲသားနေနဲ့လဲဒါကိုပွဲနိုင်ဘူးတကယ်တည်းဖြစ်သွားမယ်ဆိုရင်သူကစီးပွားရေးတမားဖြစ်တဲ့အတွက်သူကသူ့ရဲ့ ကျွန်တော်တို့လက်ရှိရတော့ဟိုဆိုးရကတောင်းဆိုတဲ့အတွက်ဟိုဒီစံတပါအတင်းကနေပြီးတော့ဘုံငယ်များအတင်းကနေပြီးတော့ဒီဈေးတက်မှတ်ပေးတာဟာဆိုးရကတက်မှတ်ပေးတာမဟုတ်ဘဲနဲ့ဆိုးရကတောင်းဆိုတဲ့ဒီစံတပါအတင်းကနေပြီးတော့ကျဲဒီဈေးကိုဒီလိုတက်မှတ်တယ်ဆိုပြီးတော့အဲ့လိုဖြစ်တဲ့ပြည့်တဲ့အတွက်ဒီစံကိုတောင်းမယ်ဆိုရင် ဒီကြမ်းင်းသေးနဲ့စံကိုအစိုးရကတာဝန်ယူပြီးဝယ်ပေးမှလားဒုတိယမို့ရင်စံကုန်တယ်တွေကစံစဘာကုန်တယ်တွေကဝယ်ပေးမှလားလို့ဆိုတဲ့အဲ့ဒီသတင်းကအံကေရုအနေနဲ့ဘူးကြည့်ရတယ်လို့လေမရှင်းမသိသေးဘူးမရှင်းဘူးဆိုတာအဲ့လိုပဲအကယ်၍ပေါ့ဟိုအစိုးရကဒီဥစ္စာကိုအာမခံဈေးတစ်ခုဈေးတန်းတစ်ခုနဲ့တောင်းသူတွေအတွက်ရှုံးမပေါ်ရေးနောက်လာကျစိုက်တိုးထုတ်လို့သူတွေအတွက် တပတ်ကနေပြီးတော့ဂရန်ဒီသေးရှိတဲ့အတွက်အားရှိပြီးတော့ဒုတ်ပဲသေးရမယ်ဆိုပြီးတော့ထွက်ချက်ပြီးတော့စိုက်လို့ရရေးအတွက်အဲ့ဒီလိုလုပ်ပေးမယ်အစိုးရကဝယ်မယ်ဆိုရင်ကုန်တယ်တွေမဝယ်ရဲနဲ့အစိုးရကဒါအဲ့ဒီဥစ္စာမှမေးမယ်ဆိုရင်ပဂရိဒေသမားတွေအားလုံးလက်ခံနိုင်တဲ့သဘာဖြစ်ပြီးတော့တကယ်ဈေးကွက်ထဲမှာလည်းဘူးလေဒီသဘာတွေကြည့်နေအဲ့ဒီအခြေအနေတွေနှုံမယ်ပေါ့နှုံမယ်
ตั้งแต่เจอเราสิ่งใดตาเล็บเป็นลูกม้ามันติดมองเล็บเล็บเป็นเด็กบ่ว่ามีมโหอ่อนลูกปีเด็กแต่บ่มีสุยาก็ตามมันอยู่ไม่สวยแต่เป็นลูกคงเดรีก้าเวมาปีบุสุเลยอันเดียวลูกจังดูเด็กกุชิกาบอกกูยะกูเลยว่าเด็กพวกเด็กนี้บีดอกกูสิกูจังลูกบีดอกเลยแต่มาเดียใส่ยูทูลูมุมช่วงนี้ด้วยเลยแต่มาเก่าจังกูจะเลยเด็กนี้บีเลยแต่มาเด็กอายุเจ็ดเลยกูจะเลยพวกเด็กพวกบีอันนี้จะมาหูตาวันอยู่บีดอก เว็บบีเมย์ลูกบีเมย์ตอนดูเช่นเช่นเว็บบีเช่นเดียร์เช่นเดียร์ด้วยที่อุตส่าห์มาโตมาเจอเลยมาพิจารณาดูแต่เพื่อการอัจฉริยะโอ้เจ้าไม่สวยเอง
ကျင့်တဲ့ပုံစံမျိုးလည်းမဖြစ်ဘဲနဲ့အားလုံးမြေပြင်ခြေနေမှာလက်ခံနိုင်တဲ့ပုံစံမျိုးကိုတောင်သူတွေကကြီးမှုပြီးတော့ဟိုဝယ်ရမယ်ဆိုလဲဖြစ်ပါတယ်။ဒါမှမဟုတ်ရင်နောက်ခုအခုဒီဆန်သွားအသေးကဆန်ကုန်တွေကဝယ်မယ်ဆိုလဲတကယ်ဈေးကျတဲ့အချိန်မှာတောင်သူဘက်ကကုသလေရေဟိုဘက်ကကုသလေဒီစဘာဟာဝယ်တဲ့ဝယ်တိုက်တဲ့စဘာမျိုးဆိုပြီးတော့ ဒီစဘာမျိုးကဝယ်တိုက်တယ်ဆိုတဲ့အနေအထားမျိုးမှာဝယ်ပေးဖို့လေလိုအပ်ပါတယ်အဲ့ဒီလိုဟိုဘက်ကြီးပဲဒီလက်သမားတွေဘက်ကလည်းပဲတရားမျှတမှုဒီညဉ့်ညက်ပတ်ပတ်လွန်ဆိုးရတဲ့စဘာမျိုးလည်းမဖြစ်အောင်တစ်ဖက်ကလည်းပဲတမတန်ဈေးကျတဲ့အချိန်မှာရစ်ပြီးတော့ဟိုညစ်တဲ့ပုံစံမျိုးမဖြစ်အောင်အဲ့ဒီကြားထဲမှာအဲ့ဒီလိုစီမံနိုင်ရင်တော့ဒီရန်စံအမခံဈေးနဲ့ဝယ်ပေးမဖြစ်စ
Okay, okay. เราเจอเราดีสิคือสมมุติว่าตําแหน่งอะไรดีสบาซีนตรงเนี้ยดีอยู่ด้วยไปเกษาเราเจอเราสุนิวิบากโอเคดีโลอเส้นยาวโพดก็เราดีอังเกรุเนี่ยเปียวจีได้คําเราดูดิอ่ะตองดูดิตลอดๆๆบ่อารมณ์เราไม่เข้าอยู่บ่อะยาสุอ่ะอจุ้ยเนี่ยเลเนี่ยเนาะอะแล้วอจุ้ยเนี่ยเลเนี่ยเลยสุดแล้วคําอสวะเนี่ยนายตะหลอกลงเนี่ยสิได้ตําแหน่งอุเทศเนี่ยแท้ๆอ่ะซะพี่တော့มาเรา นาเลยตะเราเจอเราหลันน้ําไปตะเราตะยุกก็ประสัดชี้ไปတော့มาเจอเราดิเบ็ดก็บันเนี่ยนี่ตะเส้นเนาะตองดูดิโหไซโยเซชี้หมู่นี่ชี้เลยไม่หลอกพูสุดแล้วด้วยจังดิเบ็ดสัวละแท้มาดิโปพี่တော့มาโตพี่ชี้ไปแล้วอะคือมัดแต่วงเนี่ยดิซะสุดนี่บ่อะคือผิดนี่แหละเตยก็ตะไตงกว่าอย่างน้อยก็ชิดตองล่ะตะไตงตะไตงอะคือตะไตงกว่าผิดตัวไปอะแล้วบ้าจังดาวสุนี่ก็เลยสุเหยดิ เราสู้อะไรกูได้ตีตั้มมาไล่เดสภากองยาหมดด้วยสุดเราอธิกหลัวดาตองดูดิมาคณะบอกเลยตวยอาสุตวยอาสุเวหมดด้วยสุรุษีเราก็ประสันโหลล่ะสุดแรกคาจะบาผิดเนี่ยแหละอะคือทีนี้ပြောပြပါโอเคโหอ่ะตวยอาสุด้วยลงลောက်เดงวยเจ๋ยส่วนเนาะจมารุก็ที่ตะไตงชิดตองเนี่ยป่ะเนาะณตะไตงวินจินลောက်อเมเรนตะเอกก็ตวยอาสุရှိပါတယ် ဒီအရစဘာထွက်နှုံးပေါ်မှာတော့သူကဒီတေအေကသွင်အားစုဒီလောက်ရှိတဲ့အပေါ်မှာကျမတို့ကဘယ်လောက်ပြင်ပြီးတော့မှာစဘာထွက်လဲဆိုတဲ့အခါကျတော့ဒီနှုံထားတဲ့မျိုးမျိုးပေါ့နော်50 60ခွန်း 30ဒီလိုမျိုးထွက်ပါတယ်လူမျိုးထွက်တဲ့အခါကျတော့ကျမတို့ကဒီဟာဟိုဒီချင်းဝေပေါ်မှာဖြည့်ရှင်းမယ်ဆိုရင်တော့ကျမတို့ကဒီချင်းဝေကိုဒီတောင်သူတွေလက်ထဲမှာပေါ့နော်ဟိုအချိန်နဲ့တပြေးညီချဖို့လိုပါတယ်အချိန်နဲ့တပြေးညီရမယ်ပေါ့နော်ဒါဆိုရင်တော့တောင်သူတွေအတွက်ဒီဟာ အချိန်နဲ့တပြေးညီရမယ်ပေါ့နော်ဒါဆိုရင်တော့တောင်သူတွေအတွက်ဒီဟာဟိုအဆင်ပြေနိုင်တဲ့အချက်တစ်ချက်ထဲမှာပါပါတယ်။နောက်ဦးပညာလည်းပါတာပေါ့တခြားဟာတွေလည်းပါတာပေါ့ကျမတို့ကဟုတ်ကဲ့ဆိုတော့ကျွန်တော်သိကျင်တာကကျွန်တော်တို့ကြားတဲ့ဟာရှိရတာဘာလဲဆိုတော့ဒါအစိုးရမှလည်းခက်ခဲရှိနေတယ်တောင်သူတွေမှလည်းရှိနေတယ်နှစ်ဖက်လုံးမှာဖြစ်နေတဲ့အခက်အခဲအဲ့ဒါကျွန်တော်တို့ကြားဘူးတာ
ตัวเยจีบาร์เอราวเยจีมาร์ปานะลาดันตุเลโซเยคุยไกลเลเจดูเตียวตันซูเลเจดูเตียวไอ้ดอตันซูเลเจดูเตียวไอ้ดอตันซูเลบีดอไม่ไกลโมเวนเนเลยคุยไกลเลบีดอคุยอยู่อย่างโยกะไอ้ดิมาปาดวาเลยเอราวอะยินชิเซบีดอตันซูเลอนาฆะเยจีดาไม่ไกลโมกะเยจีดาล่ะทาพี่ยิน คุยไก่ถ้าก็ยีจีตล่ะตันยาก็ธรรมะหมดคุยอยู่กันโยกะเทวนตัวราก็ยีจีนี่ล่ะอํานาจเกเรตันซูลุคุยไก่ลุโดผิดตาดาใบแม้นอกเสร็จด้วยลาราก็คุยอยู่กันเนี่ยเมฆไอ้หลูเว้ยอังเกรุอารมณ์ละตีนี่ดาราเว้ยนิดเสร็จๆนิดปองยาตัวเลยก็ชုံးปอเลยชုံးไม่พอที่ไก่อะยินเว้ยยะเรอะยินตาตาเลยยะ ဒီလေသမားမိသားစုရဲ့စာရေးဝေးရေးနေရေးကလေးတွေပညာရေးကျမ်းမာရေးအဲ့ဒီဈေးတင်တဲ့လူမှုရေးဈေးတင်မျိုးစုံနဲ့ဒီလေတွေကဝင်ငွေကတစ်နှစ်မှာ30,000-50,000ရတာနဲ့ဒီမိသားစုရဲ့စာဝတ်တွေဘလို့ကြီးနေမှာမလောက်ကားတဲ့အခြေအနေအမျက်မရှိတဲ့အခြေအနေမှာကျွေးတင်သွားကြအဲ့ဒီကျွေးတင်နေတဲ့လေသမားတွေကအပြင်မှာအတိုးကြီးနဲ့ရှာရှာပါပါဆွဲထားရတဲ့ငွေကျွေးတွေကအနစ်နဲ့အလားလားအတိုးပေါ်တက်ပေါက်ပြ
ตีงาจัดโตเนี่ยสวยตะเนจามาอโตเนี่ยยินเนี่ยเปลี่ยนป้องน่ะเรามาเซเนจายินเตียเนี่ย6ปีผิดออกอ่ะทีเนี่ยป้องยาตัวเตียนลาได้เนี่ยเมไข่ปูเนี่ยตู่ได้จุยแล้วก็ตัวเราคุยอยู่กันโยคะเนี่ยตู่ได้จุยไอ้โยคะนี่กูอะยังตั้งไหนกูอ่ะจริงๆล่ะทีนี้มาหุบบ่คุยไม่ไกลไหนอ๋องลูกถ้าท่านนี้ป้องนี้ชิมมาแกจังเกินที่ตั้งมาไล่พี่ตาแล้วไม่สู้ไหนหนอกู คุยเลยมาไกลไหนหนอกูโทษต่อไอ้มาอไกลขันธ์อสุขขันธ์อะไรเนี่ยโยคะบาเลยดูไอ้จุ้ยก็ปูปูอตัวก็ถูๆกูอตัวเตเตจุ้ยเอเนี่ยอสาทูไล่เองที่โยคะกูขอให้กู้ไล่เองไอ้โยมาที่ตองดูที่เยบวชเนี่ยเลยากันน่ะหาเปียวชินบวยต้องมาจรอาเตพวยยิงจันเนี่ยเลยากันน่ะพ่นบิ้วเนี่ยเลยตะมาบวชผิดไปแล้วใต้นี่ก็ยิงจันเนี่ยพ่นบิ้วเนี่ยใต้นี่ผิด กงดูสวารีโตเต็มลำโตเต็มลายนั่งเงาจ้าคงด้วยมุนั่งเงาจ้าสั่งตั้งยิงตรงนั้นเลยชาวตั้งยาวหน่อยนั่งเงาจ้าเอ๋ที่คงด้วยมุเวงเวียนยาละเวงเวียนยาละเกย์ประมาณเวียนสักกุยตันบุกันเลยชีละปงด้วยมุลงเวียนปลาเลยแต่ยาจันเนี่ยตันบุกันเลยบีโร่คนละเส้นอาจจะเพี้ยตัวเกย์เลยต้องดูดีให้ทุกคนโตเต็มลาย ทีนี้แต่ยาแต่เนี่ยมือสกุลเล่นเล่นนัวแล้วไม่ได้สุขคนเส้นเนี่ยจะโดนอะไรหรือยังประมาณมือจีเจ้าลาองเลยเว้ยที่ต้องดูเรื่องทุกคนมาเว้ยทุกคนเลยถ้าเจ้ามือดีเลยอาการนั่นเนี่ยเลยสมาร์ทีเอบอกว่าแค่พิชิมไปบัวแต่งปีเย่เอ็มจามะจอมเงินยิ่งจำบีโร่เอเอซีซีประตูบูมาไม่ที่กันแต่ยังตาตาบูเล่ไม่ที่กันแต่บ่าวว่าป่าวเงินกูเล่ไม่ที่กันเพื่อนเนี่ย ที่เรื่องมารีบอกว่าผู้เป็นผู้ลงไปเลยค่ะเนี่ยแต่งปีเอ้วันวันตู้บีโออาลุเซนปีเมื่อประตูกูมาไม่ที่ไกลเด็ดที่สิเนี่ยฮะอันนี้ต้องกองเป็นบอลมาพิดพิดแต่นี้เนี่ยกองเตะพอสองปีเลยไม่สวยเองกูไปเลยจางเงี้ยสิคุณก้าวว่าตัวเตะจุ้ยเอเอเอล่ะสวยเองเอ็มจามะจีดูเตะเดียวเว้ยไม่เอาเสียกองเนี่ยชีนี่ยาวตัวไหนมา สำหรับมันแต่ว่าไม่เจนนะดูว่าดูว่าไปที่เจ้าเราจ้างเงินเสียตั้งมาด่าเราโอเคตั้งมาเราอยากวิแต่โอเคจ้างเงินเสียตั้งมาด่าแล้วเขาเดี๋ยวทำเป็นเราเสร็จด้วยชิงเวรีไปมาเปลี่ยนซ่าอะไรกาละยันตัวเราเนี่ยเนี่ยด้วยเจตนาอะไรแต่เลยสุราเลยจันโรจ้าเลยก็บรรลุพิจารณาเลยเราได้นาทีพิจารณาเลยเราไม่กาเปลี่ยนซ่าอะไรกาละไปใช่ไหมเราพิจารณาเลยยุ่งซ่า พ่อฮาร์โร่จมารุดีชาวลานเนี่ยเป็นสกัดเลยลูกที่ยาบ่เนาะชาวลานเนี่ยเป็นสกัดเลยลูกที่ยาเลยที่บ่มาโอ้ตั้งดูเรียที่ยาลงแล้วไปเฉยมหัศจรรย์เลยจมารุดีหาที่ยาเลยบ่อารมณ์นี่เสียชิมวิพิพุลูเรศราวตั้งดูดันยาตั้งสุชาบาร์เลยจมารุเลยผู้โอ้อันนี้เสียชิมวิชินไหมบ่นาเด็กค่ะอดูน้องตาตาตาเนี่ยชีทันไหมบ่เนาะ นาตัวก็จะรอตัวดีนี่สิชิมวิชิบีเลยอบอมาเลยเจนเซนในหัวจังดูดีเจนเซนในเจนเซนในนาบ่เนาะโอ้ดีเลยอ่ะแค่หน้าเพิ่มเชียวผู้ตัวกูดีนี่เป็นหาเลยบ่แต่ช้ารู้อะไรดีแท้ไม่หูเลยบ่ตัวเราไปกันเลิกไปไหนเนี่ยส่วนเนาะจะมาดูดีฮะดีตั้งดูดันยันเลยบีโรมาจะมาดูดีฮะตั้งสูงเลยโอ้ยสองนี่ปะกูมีได้บริษัทอะไรบาลูนี่เลยจะโน่ดาร์ บลูคอมเลนเออเส้นสายเจ็บบ่เนาะเส้นสายเจ็บบ่ตัวแค่เดียวจะตระหนักได้ส่วนใหญ่เสียดีเบียดตระหนักกันจันทร์รู้บลูว่าไม่ใช่ไหนเพราะจังเลยจ้าสุวารีมาแล้วเป็นสามสิบอยู่แต่เบียร์เลยเสียเลยเพราะจังเลยจ้าดีลุยมีอาจุอะไรเสียเราตัวคู่อากาศเปลี่ยนมีดอารมณ์อยู่เปลี่ยนเลยเล่าหนีเด็กกาลาสุดเลยข้าจ้าเราโควิดจะเทนามีนาเนียร์เนียร์เราบ่แล้วพิจารณาไอ้เช่นเออดีเยี่ยเช่ยนิยมหนามุจันทร์รู้ดีตัวแต่ไม่ยุ่งจ้า ใส่ด้วยมันเข้าไปเนี่ยแต่เส้นเราเส้นยาวเนี่ยมาอยู่ในอารมณ์เพียงนั้นรู้เพี้ยนละอ๋อจันทร์รู้ตัวนี่เนี่ยหลังจากจันทร์รู้ไอ้แบบอุตเตนี่วิโรยุสาละจะเรียนมาเดียวจีเนี่ยเข้ามาปารีเมียจันทร์รู้ที่เรียนมาเดียวนี่เนี่ยเราเดี๋ยวเราจะเข้ามาแล้วสิเชิงที่บอกที่เมื่อมาเนี่ยมีอาสุบอกเลยอาการน่ะมีอาสุบอกรู้ก็ยังมีอยู่ฟลาจันทร์รู้โลกเฮเร่
ဒီကျွန်းနဲ့နွားနဲ့လုံးလာနေပြီးအခုစမှုလေယာကိုကြောင်းလာတယ်ပေါ့ဒါတော့ပထမတစ်ဆင့်ပေါ့လေပထမတစ်ဆင့်ကြောင်းလာတာတွေ့ရတယ်အဓိကတော့အလုံသမားရှားတဲ့ပြဿနာပေါ့ဒါအဲဒီဦးသေးရောနိုးဆိုပြီးချခဏပြောပါတယ်အလုံသမားရှားတဲ့ပြဿနာကြောင့်ဒီစမှုလေယာကိုတုံးလာရတယ်မလို့ဟိုမတုံးဖြစ်ကိုတုံးလာရတယ်ဒါပေမဲ့အခုနောက်ပိုင်းမှာသူကစမှုလေယာနေမှာသူကနောက်တစ်ဆင့်ပါဟိုတွားဘာဘူးသူတ
တခြားဒီဥမာပဲရတော့ဒါထုံးစံတိုင်းစိုက်နေတာမဟုတ်လေတခြားဒီဥမာတမိုးကြီးရဲ့ဒီနဲ့နေစိုက်တာမျိုးနောက်တစ်ခါဒီဥမာကျွန်တော်တို့ဟိုတနေ့အဆိုရင်ဟိုပွဲမှာအကယ်ဦးချက်ခိုင်ပြောရတဲ့ဟာမျိုးဆိုရင် तू ကပါလို့လဲဆိုတော့ BNM မှာဆိုရင်မွေးမြူရေးတွဲလို့တဲ့စိုက်ပြီးဒီလဲစိုက်ရင်းနဲ့မွေးမြူရေးတွဲလို့လာကြတယ်တွဲလို့တဲ့ပုံစံမျိုးသူတို့ဒီ model ကိုသူတို့အကောင့်ထဲပေါ်နေပြီပေါ့လေဒါကတော့ဒါဟိုရှေ့ကိုတစ်ချက်ကြိုပြီးတော့တွားနေတဲ့တို့ဒီခစ်တစ်မော်ဒန်ဟိုပါပေါ့ဒီလေယာလုပ်ငန်းလေးပုံစံမျိုးပေါ့တို့ကတော့တွားနေတယ်ဒါကိုကျွန်တော်တို့ MF ကလည်းဒါကိုတွားပေးတဲ့သဘောမျိုးသူကလည်းပြောတယ်ဒါကိုသူကလည်းဖြစ်ချင်တယ်ဖြစ်စေချင်တဲ့ဆန္ဒရှိပါတယ်အဲ့တော့ကျွန်တော်တို့ကလက်ရှိဒီမှာကလေယာကဏ္ဍဟိုဟာပုံစံကတော့စုံလေယာကိုတော့တွားပြီးနောက်တစ်ဆင့်ကတော့ပြောလို့တက်ဖို့အတွက်ကတော့လိုနေသေးတယ်အဲ့ဒါအကောင်းဆုံးကတော့လက်ရှိကာလမှာဒီဟိုသောသွားကဏ္ဍနဲ့ပတ်သက်ပြီးပြောနေကြတာတော့ဒီပညာရှင်တွေပြောတာတော့ confine layer စနစ်ကိုသွားဖို့ဆိုပြီးတော့ပြောတာတွေတော့ရှိတယ်။ဒါပေမဲ့ဒီစားထဲမှာဆိုတော့အငင်းပွားစရာတွေဒီမှာခက်နေတဲ့ပြဿနာဒီ layer မြေတကွက်ချင်းစီရဲ့ area ပမာဏအကျယ်ဝန်းကဟိုသိနေတဲ့အတွက်နည်းနည်းဟိုပြဿနာတွေရတော့ကြားမှာအများကြီးရှိသေးတယ်ဖြေရှင်းမဲ့ပြဿနာတွေကုန်ထုံလမ်းပြဿနာတွေရှိမယ်လမ်းဖောက်ရတာတွေရှိမယ်နောက်လက်စစ်မရတဲ့ပြဿနာတွေတခြားခက်ခဲတွေကတော့အများကြီးရှိပါတယ်ဒါတွေသွားဖို့ကတော့ဒါပေမဲ့ရွှေ့လာတော့စတော့နည်းနည်းတော့ရွှေ့နေပြီရွှေ့နေတော့ပြီဆိုတော့အန်ကယ်အဲ့လိုမြင်လားဘယ်လိုဒီခဏပြောတယ်ကျွန်တော်တို့ဒီပြဿနာကကျွန်တော်ချင်းဝင်ဒီပဲလဲဟုတ်ချင်မှာဟုတ်နီးပညာလည်းပဲအားနည်းမှုကြောင့်လည်းဖြစ်နိုင်တယ်ခဏပြောလို့နီးပညာဆိုတဲ့နေရာမှာကျွန်တော်တို့ဓာတ်မြေဩဇာတို့မျိုးစေ့တို့เนาะလေစရှိမော်လေလေရဲ့မြေဒီမြေရဲ့မြေချင်းမြေချင်းမြေမျိုးစားတွေမျိုးစားစရှိအစုံဖြစ်နိုင်တယ်အကြီးဆုံးပြဿနာပါလေအန်ကယ်ဟုတ်တယ်အံကြေတော့အဲ့ဒါကိုပဲပြောချင်ပါတယ်။တကယ်ကြတော့အဲ့ဒီတိုးတက်နေတဲ့ BNN လုံးထိုင်းလုံးမှာရှိတဲ့တောင်တူတွေငွေရင်းငွေကြီးအတွက်လုံးဝချာချာပါပါခက်ခက်ခဲတဲ့မရှာရဘူး။အဲ့ဒီဥစ္စာဟာသူတို့ရဲ့အာသာချက်တစ်ခု။ဟုတ်ကဲ့။နောက်လာကြတော့အံကြေတို့အခုဒီမှာကုတုကုတအံကြေတို့တောင်တူတွေအမှန်တကယ်တော့ဟိုပြောမယ်ဆိုလုတ်ပိုက်ခွင့်လည်းရမယ်။တစ်ပတ်ကလည်းချီးမြှောက်မှုရှိမယ်ဆိုရင်အံကြေတို့တောင်တူတွေကိုယ့်အကူအိုလို့ဘုရားရန်နဲ့ဖြစ်နေရန်နဲ့ဖြစ်နေပြီဆိုကန်ဆိုင်လေးကစနစ်လုံးမယ်ဆိုလည်းပဲအံကယ်တော့မှာအခုအသိပွဲတွေနဲ့ဒါကုတုကုတဖွဲ့စည်းတာအခုဒီနေ့တောင်လမနေ့မတ်စနေ့ရက်နေ့ဆိုတောင်လမ1000ပွဲကျော်တက်တဲ့ပွဲကြီးကိုအံကယ်တော့တောင်လူတွေပဲကိုကိုတိုင်းနေအခုဒီကမှအခုညီမယူပဲနဲ့ကို့အကူကုတုကုတကို့အားကိုပို့ပြီးတော့ဒါကိုတိုင်းကျင်းပါမယ်ကြအဲ့ဒီမှာခုလည်းပဲအံကယ်တော့ဒီဥစ္စာမှာတို့အပ်တာအခုမွေးမြူးနဲ့လုပ်ဖို့ဆိုတာလည်းပဲအဲ့ဒီအန်ကယ်တို့လည်းဓမ္မကြီးနွားမွေးမယ်နွားနဲ့အတူအဲ့ဒီနွားကခိုင်းဖို့မဟုတ်တော့ဒီနေ့ဒီချိန်မှာအသားဈေးကွက်ကိုသွားမယ်အဲ့ဒါကိုလွတ်လပ်စွာသိယူွက်နိုင်ငံခြားဈေးကွက်ကဘလောက်ရှိတယ်အဲ့ဒီအတွက်မျိုးနွားမျိုးတွေရမယ်ဆယ်ကစိုက်တဲ့တောင်သူကအနည်းဆုံးနွားစက်ကောင်မွေးရင်အဲ့ဒီကထွက်တဲ့နှချီနှသေးနဲ့တည်းပဲဒီမှာသဘာဝမျိုးတာနဲ့ကီမီကယ်လွတ်တဲ့ organic ဒီသင်းနာဖြစ်နေလည်းပဲဆိုင်ကိုထုတ်လို့နိုင်တယ်။တဘာဝမြေဩဇာတွေအဲ့လိုတုံးလာပြီးတော့ဒီမြေကြီးလွာတွေလည်းကောင်းအောင်ဘယ်လိုလုပ်မလဲဆိုတော့အံကျေတို့ဒီသမားဒီတော်တော်များများဒီဉာဏ်ပညာရှင်တွေနဲ့လုပ်ဖို့အရန်တဲ့ဒါပေမဲ့ဘာလို့နေလဲဆိုအရင်ကြီးလို့လေ။နွားစက်ကောင်မွေးဖို့အတွက်အဆောက်ဦးရဲ့နွားရင်းကြီးရဲ့တစ်ဖက်ကအဲ့ဒီရဲ့တွဲအားစုရဲ့နောက်ဆုံးအံကျေတို့တွေအနေနဲ့ပြောချင်တာကလွတ်လွတ်လပ်လပ်တောင်သူတွေကိုသူကိုယ်တော်ကိုအားကိုကိုပြီးလုပ်တဲ့အပေါ်မှာအဲ့ဒီ policy တွေလွတ်လပ်စွာမွေးမြူဖို့အတွက်ဘာလုပ်နေလဲဆိုတော့ရင်းကြီးလွတ်လွတ်လပ်လပ်ချပွေခွင့်ရှိဖို့လိုအပ်တယ်။ဘာလို့လဲဆိုရင်အခုပဲတောင်းမင်းဆိုအံကယ်တို့တောင်းနေတဲ့ငွေကအနက်ကားတောင်းတာမဟုတ်ဘူး။မြုပ်သွားတဲ့ငွေမဟုတ်ဘူး။ဥပမာတော့နိုင်ငံတကာကချီးတဲ့ငွေတွေကအနည်းဆုံးနှစ်40တို့10နှစ်ဆိုတဲ့ငွေကဒါအတူဆုံးပဲ။ဟုတ်ကဲ့။အဲ့လိုရတယ်။အံကယ်တို့လည်းဒီမှာချီးတာ5နှစ်5ရက်တော့ကြတော့အတိုးကပုံမှန် 0.01 လို့အတိုးမျိုးနဲ့ရတယ်အဲ့ဒါလို့မဟုတ်ဘူးအန်ကယ်တို့ကအဲ့ဒီမှာရှိတဲ့ဘန်ဒိုးနှုတ်တစ်နှစ်ကို30ရာခိုင်နှုန်းနဲ့ယူပိုတဲ့ဥစ္စာတိုင်းပြည်အတွက်လည်းပဲတစ်ပတ်တလန်းကဝင်ငွေဖြစ်နေရမယ်ဒါသမားတွေကဒီငွေကဥပမာဆိုတော့
ลำบากเลยไหมตราต่อเลยไหมอุมาโดนลำบากจ้าเลยที่เป็นโปรเจกต์ที่มองดูเลยถ้าสู้อะไรอยู่ดีกว่าจะมองเองมั้งแต่ไม่ได้ยินคนยิ้มมุดออกชีพถ้าไม่แม้กูชี้เลยเลยทำไมชี้เลยกูว่าแต่ยินคนยิ้มมุดเลยชีพไหมปีดูคนยิ้มมุดเลยชีพไหมสู้ยามาเลยเตรียมไปแล้วถ้าเต้นเนี่ยเว้ยกูจะกูโดนน้องบ่มาเว้ยสองกันยาถ้าพี่เด็กด้วยถ้าหลงว่าโอ้ยไม่รู้เว้ยไม่รู้ปีสามเองดูสวยน้องจ้าหน้าเองดูสวยน้องดีดวงอยู่เลย ตาเปี๊ยบีโร่โอ้พ่อว่าเจ็ดตีนายเนี่ยป้ามาอันนี้เลยดูดีกูมาพิจารณาดูจ้าเจ้าตัวดูไปจ้าเลยอะกูอันเดอร์รู้เลยมาเลยเจ้าสุรัตน์เนี่ยกูจะเสือดูสุรัตน์ชิสเซมาจะดูเราจ้าเลยแต่ที่ตัวเนี่ยกูจะเก็บไว้ไม่ยอมนายเนี่ยตาเจ้าไม่รู้พิจารณาเลยจูสิแต่ว่าสุยามาเลยจูสิอาลุงเลยพูดอยู่ตัวเต็ดเต็ดการนิบิวาเลยแต่ว่าเจ้าเราแต่เดี๋ยวตาตรงด้วยเลยเชนี่เลยแต่ว่าเจ้าเรานิบิยาเลย นี่เป็นยังไงเนี่ยปัจจัยรู้เลยไหมอังเกิลสินดาราอังเกิลบอดี้เนี่ยสินดาราชีกูมาตัวอังเกิลกูมิวไปเรียนมิวตะความิวกูมาเงยยุชูมิวซาดีเนี่ยมิวตัวรมยามยาซาซาอังเกิลอยู่ยามอยู่อันด้วยจันเนี่ยหายไปอยู่เลยอาลุงอ่ะตาดูแตงวันเวียร์อะไรอยู่เรียวเวียร์อะไรแต่เราไม่ชีเลยอังเกิลที่มาชีเนี่ยนี่เป็นยังไงมิวเราไม่ต้องนั่งดีทำไมอังเกิลบอกว่าสินดาราเลยกูมาอังเกิลก็เลยเดี๋ยวมา อีกอันจะตีอีกอันจะตีส่วนใหญ่เที่ยวบุษบาจะเจ๊สู้ไหมสบายเต็มองจะตีไอ้สบายเต็มองจะตีเนี่ยมีโอทงในมีโอซาซาอย่าตัวนุ่งกองเนี่ยที่พี่มาไม่ใช่เอซเรลูในงานนี้มีโอปีนี้จริงเที่ยวง่ายไหมไอ้ปีนี้เชนเนี่ยที่มาชี้เนี่ยที่สกุลจังเนี่ยที่เลดมาตัดมีเรื่องเนี่ยเราไอ้เราไอ้ปีนี้เลยอยู่ไหมมีโอว่ากูได้ทงในเนี่ยเซนที อันนี้รู้เรื่องตัวบุตรอันนี้รู้สิ่งที่ใช่ไหมอันนี้จะรู้เป็นอะไรมาอุติเสียชีวะละคุณยังไล่มามาฮัลโหลอุติเสียชีวะละเราเชื่อใช่ไหมเขาเก็บเยอะกว่าคุณเนี่ยยังมีอะไรบางอย่างมันเป็นประเด็นอยู่เจ้าเราต้องเสียออกมาอย่างรู้เปล่าคุณเนี่ยอ๋อเจ้าเราดีเลยมาดีอ่ะบางอย่างมันเนี่ยเจ้าเราดีมาบอกละมันก็มุ่งชีมันก็มุ่งจะรู้ก็แล้วแม่ว่าบอกละมีบ้านแล้วมันเนี่ยเจ้าเราว่ามีบ้านดีๆตรงนั้นแต่ละมีแต่ละมีที่ว่าบอกละแต่ละมีเน
อะไรก็ว่าเจ้าหนูท้องที่ออกมาเรียกจอมอาเจ้าหนูอาผู้เรียนที่ว่าบ้านนั้นท้องที่ออกมาเอาไปอ๋อตัวบ่าวไปส่วนอันนี้หาบ้านเชียงใหม่เนี่ยปัจจัยเนี่ยอ๋อเชียงใหม่เนี่ยปัจจัยเจ้าหนูมาตอนท้องที่ออกมาเลยจะปุ่มเนี่ยวันนี้วันนี้พี่ไปกับหนูมาเรียกบ่เจ้าเนี่ยตัวบ่าวไปส่วนอันนี้เราไอ้เจ้าหน้าจอมูละเข้าไปเลยวูเลยที่เชียงใหม่ผู้เรียนมาเลยจะทำบิดาบ่ที่มวยสวยเจ้าคุยไปกันเว้ยรุ่นแรกว่าปองนางเว้ย เจ้าไปเว้ยชีบิดามาเอ้าที่เด็ดเว้ยมีบัตรที่ส่งตัวเองเนาะตู้ผู้เรียนมาปาได้กระจายที่มีบัตรนำเอกสารนี่เดียวมีบัตรที่ส่งมีเพื่อเจ้าตัวเองตาดมีเนี่ยที่มวยสักการ์เนี่ยตาดมีเนี่ยนำเอกสารเลยไปบูด้วยแต่ใส่ยาเนี่ยมีเนี่ยอยู่มาเช่าท้าบูด้วยปาเลยไหมไอ้ลูกเช่าท้าเลยไม่เช่าเองเอ้ยไม่เช่าเองเนาะหัวมันลูกวิ่งไหนมาโมกุลเลยไม่เช่ามาโมเอาเด้อแต่นำเอกสารนี่เดียวเว้ยชีบิดามาเลยไหมไอ้ลูกเช่าท้าบา
ဒီနေ့မှာမရှိဘူးဆိုရင်တက်တန်ရမြို့နယ်မြေသိန်းရုံးကိုသွားပါသွားပြီးတော့အဲ့ဒီမှာဆွေးနွေးပါအဲ့ဒီလိုပုံစံကိုလျှောက်ဖို့ဒီနာမည်လွှဲပြောင်းပေးဖို့လျှောက်ထားတဲ့တွေကိုတက်တန်ရမိမိကြည့်ရမှာရှိတဲ့ဒီကြည့်ရလေယာမရှိမှာခံခွဲမှုဥက္ကဋ္ဌဖြစ်တဲ့အုပ်ချုပ်ရေးမှုရဲ့သူရဲ့မှုဖြစ်တဲ့ရေစင်းကတော့ဝန်ထမ်းစရေးရဲ့အဲ့ဒီလူတွေနဲ့တိုင်ပင်ပြီးတော့လုပ်ပါအ
ဒီမှာလည်းကုညီတောင်းကြပါတယ်ကျွန်တော်တို့ကလမအတင်းဖွဲ့တွေမှာကုညီတောင်းမှာကျွန်တော်တို့သက်ဆိုင်ရာအစိုးရဌာနမှာရှိတဲ့လူကြီးများနဲ့ကုညီတွေနိုင်ငံကုညီပေးပါမယ်လို့ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဟိုစာဦးတင်ရှင်ဟိုကြားပါလိမ့်မယ်ဆရာပြန်ဖြေသွားတာအကဲပြန်ဖြေသွားတဲ့ဟာကျွန်တော်တို့ RFA စနေနေ့ညမီဒီယာစီရင်စီစဉ်တော့ဒီမှာလည်းပြီးဆုံးပါပြီဖေ့စ်ဘွတ်မှာဒီရှိရတဲ့ဗီဒီယိုမှာနားထောင်နေတဲ့သူတွေအားလုံးကိုကျွန်တော်တို့ဖွင့်သားတွေအားလုံးအတူကျေးဇူးတင်ကြောင်းပြောကြားလိုပါတယ်မင်္ဂလာညချမ်းဖြစ်ပါစေခင်ဗျာ RFA ကဆက်လက်တာဖွင့်နေပါတယ်ခင်ဗျာ ခုတော့ကိုမင်းမင်းစီစဉ်တင်ဆက်တဲ့ရခိုင်တိုင်းသားဘာသာကဏ္ဍကိုနားဆင်ရပါမယ် ပါလီဇောပါအရဖေရခိုင်တာဝန်သားပါတာအစီအစဉ်ကပြုဆိုပါရတဲ့ဒီကနေ့ခရိုင်တာကရိုင်းနှောင်းတစေရှိုက်ခွနိုင်မေလာစီတရာတလုံးနေမို့တပါမှာ
အပစင်ချုံလုံးတွန်ဆာနေအရိရခိုင်တောင်းတော့ပါပါအစီအစဉ်ကိုကျွန်တော်အစီအစဉ်မှာမမောင်အောင်တောင်းယူချုံလုံးတွန်ဆာပြလာဖို့ဖိုက်ပါတယ်ဒီတစ်ပတ်နောက်ထောင်ဖို့တတော်လေးချင်းမှာလူမျိုးတုံးတဲ့ဖက်မွန်တော်မရမနိုင်ငံကိုနိုင်ငံတကာရာဇဝဲမုံစိုက်ခွန်ယုံကိုတောင်းဖို့တော့တောင်းဆိုလိုက်တဲ့ဆိုတဲ့တောင်းစိုက်ပြဘုံတိုက်ခိုက်ခံရမှုမှာဖန်စီကင်နရာသူမိသားစုတင်းတဲ့ဒီဖောင်းမရာတဲ
ဒီနေ့ရုပ်သံတရားဝန်ဆရာအဖိုင်ပြတင်းနဲ့ပေးသက်ပြီးတဲ့စိတ်ဆေးနိုင်ဖို့မြန်မာနိုင်ငံကိုနိုင်ငံတကာစိတ်ရာဇဝဲခွန်ရုံးမှာဆွေးရှာတောင်းဖို့လူသမဂလူခွန်ရေးကော်မရှင်နာမွန်ရီယာတောင်းဆိုလိုက်ပါတယ်ခုလူသမဂအစည်းအဝေးမှာဒီကိစ္စကိုဆွေးနွေးဖို့အပအဝင်စုံစမ်းဆောင်ဖြစ်ဖို့အဖွဲ့အစည်းကိုဝန်ခွန်ပေးဖို့အတော့ပါခုလူသမဂလူခွန်ရေးကော်မရှင်နာမွန်ရီဇီရဲအယ်ဟ
ne twi khon mara thin lo main da su won de ka pro ka le ba de phan si khan cha da tu ko cha ma nei shi ni bi ke thuriti ko february 20 layer ni ka paw kwe kha de bon ne sa se nai le so na february 25 ni ka sa ma na phan si cha so ba khon mara ba ho ba so yin ni twi khon mara ba de di song ga do phan si khan cha de ko thi ka ko nai so yi nyi ma do se tu ma shai line ga pro ka kha so phai ba de ko nai so ba won le wi do february 20 crown ni ma grandpa tai cha mo u de bon ma 50 da ji sa mi swe ro ye mu khon na bi ke jan 5 yok ko do sa la sai se nei se le phai ba de bon paw kwe mu so pe ne so ra phai ye adika asaw u ti ko u ti kha so phai na tong long paw kwe kha de ba ma paw kwe thain me awi thain mai tong long ko le thain me tu shi shon nai kha do tem ro ga tong thop pwin tha ba de zain dwe ga ni sai dwe ko maung la la re khri thi yin de si so me la le ga ni nya ta kaung yin law ma jaw the ko thu ja kha bi ke khri thi nga u ti song kha ba de em ro ni thain chong chi ro ni mai tai a me nga ne ma nei ma we taw ma jaw the ko thu ja kha so phai de ba ka paw ma lai ba law 30 jaw law tin ya ra shi bi nga u ti song kha so le phai ba de Thưa ông mà giá lăng nhà bán là khá rồi, mình đi cho lại mình giá bảo thức của mình nhà là khá. Nhà là đây là nếu mà cái của nó sẽ là nhà như cả cái là sẽ là cái gặp được là được khá. Khi đến là sẽ nói chạy ưu bà được rồi. Khi đến là sẽ chạy ưu sử dụng này là nếu mà nó sẽ bị anh em phong lại cái này ưu gá. Khi đến sử dụng bó, không sẽ xây lại bảo vệ. Mà có bảo là gì, bởi vì nó làm bảo mà khoảng này ưu thác chạy lại là nó hoàn toàn ưu đề là sản phẩm mà đi được rồi. Thì chúng ta đó, không phải bỏ này là mà xin khá rồi, em luôn đi tác hình, cô hẹn mong là nhà bảo đó hả Lainnya ni pernah si bantayari wengi ni rata, tangguh mis senanya kah pernah dua dua kos de uang ni, okay, bila pernah surau pun kah sur tampon kabar. Apa ini lato tewe campur dah, si si cuma pabar le. Ini tu apa tu ini lato tewe cuma tuju pernah surau pun kah kah pernah lato ku, wengi lainnya ini ama satu kah kos tu dia sur tampon kabar. Rakan muda pada kah, bantu murni mis senanya pernah dua dua kos de uang cor tiga program kah surau kabar. Pernah dua dua itu tema kerja pemain si we dunia ni. Mereka kanak-kanak yang campak kasih mak suruh tumpang kaki zolir pribadi. Ayam si bantal itu yang diumang go. Rahim mak semua zing hasil di sabot dan tak kau izin pede bige bono mantan mau masih suruh nak pinet leto kau zolir sihna yoga sesuai pribadi sengsian sesi mundi pulau bi nama tawane rapiga resign bo zenawi running mak sumpah kabar. Jangan mak sama daga tipu resign kau zolir pribadi. Saya rumah mela pertama tu dong berke nisong ka kena si tamu ni rapi piasi kengah apa ni? Jomuga siapa kui lah tu lah. Lepas itu mah tuh deh aku. Kalau jomuga ni masih lagi macam ni, sih ni bawa tu muka kah mawal lagi tu ba. Si dahu ingat cora apa jadi yang udah faham nasi berapa banyak. Aku ada kau sih kena si tu yang mungkin dah usah balik. Isong aro kaya kengah isong ka bersong tu upai tu. Kau jomuga program kah tu ba. Mereka kerana ini seni narasinya wa, insi gar renata itu gak apa wa, mungkin rekod rupa tang rupa mera, odian sari rekod ika gak kena sizi wa, tanya adi mera rekod piasi kengara zule pegarai, piasi tu dia gak cream mendigo cukup zodi, nakri mendigo cream mula ang piasi tu zodi pegarai, atu tu pun gak mendigo ra uzabi lain piasi ingat zule pegarai. Tetapi mai macam apa lapo, yang sama gak dongkene tangga apa, apa ni? ตรงกันเนี่ยนั่งกับพี่เจ้าก็มาอ่ะแล้วแต่ถ้ามาโอ้แล้วแต่ถ้ากันว่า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 สุดที่เล่นดีมีเล่นดีอะไรมีได้แต่เจ้าเนี่ยเจ้าเนี่ยจะนอนเซนดีเกลอะไรเด็กขามาง่ายกูนี่ไปมาง่ายโอ้เราแค่นั้นก็เป็นแต่ก็มาเองอะไรข้างอ่ะมองได้รู้เรื่องมาเองที่เอ็มอยากให้เป็นมาเองยังไงกูนี่ไป ต้องใช้ก็ว่าแต่ก่อนนี้เนี่ยเดินมาบ่มั้งเอชมาดอนนักเที่ยวก็ประชาชนตัวอู้ไปดูอู้เซมมันเป็นกับโปรแกรมอะไรบ้างอันนี้มีดีไซน์กิจกรรมที่เราก็เรียกว่าหนึ่งจุดลดตัวอีซีซีทีบีเมตินเดียร์รักที่มันขาดเราได้สูบอะไรดีกว่าที่เนี่ยเพื่อเด็กเกิดใส่ถุงมือมาเมตินเรื่องเข้ามาอาจจะพิจารณาอู้เดียบประมาณเดือนไหนก่อนเนี่ยสักแห่งกันอีกที่สองตัวเราอย่างอู้ได้ชาวทาวน์นะพิจารณาเรื่องประชาชนที่ก็มุ่งพัฒนาเรื่องมือมาสักแห่งมันดูเร
ပုံမှန်ကိတော့ခုနဲ့ဖန်စီခင်ထားတဲ့အမ်ရိုးနဲ့ပြည်သူတွေတော့ကိုယ်စားလှယ်ဒေါက်တာဦးအေးမောင်နဲ့စာရေးဆရာကိုဝေဟောင်တို့ကမေလန်ခဏရဏိကစိုက်တွေ့တရားရုံမှာရုံရှင်ထုတ်ခဲ့ပါတယ်။ရောင်းနေမှာတော်တော်လိုရသေးတော်အမ်ရိုးနဲ့စခင်မုံဒီဝေမုံကျော်စုကိုစိုက်စင်းမိမဲ့ခါလို့လေတာရောက်ကနာခါသူစိုက်တွေ့မလို့မျိုးပါဖြစ်အောင်ဦးအောင်ပြန်ဝေကပေါ်ပါတယ်။အဲယုံမှာစစ်စစ်ကြောင
ไปนี่ก็ถ้าซีเรียนี่เป็นชิ้นไปทีรุ่นวิ่งนอกเทียงชิ้นก็ทรายจะยังว่าเมลัสซีเรียนี่ก็ชิ้นสูไล่ไปสารบริการต้องซีซินดีต้องสารบริการเรื่อยมาดีเดบต้องสังบะซีซินอ่ะไปจิโร่โอโชริมงก์เต็มรัวราชิการไรท์นัสเรตต้องสังบะก็ทอนต้องสารบริการไปไปลูกคนเรียกพ่อมุ่งที่เนี่ยใส่ราษฎร์เว่ยมุ่งที่ก็จูเลนเองเวลาเส้นสายพักเวลาพิชิตชาติเนี่ยเป็นเดิมนะส่งเส้นใส่สีมุ่งที่ดูผัวปังวะเมื่อวานนี้ก็นั่งเรียกใส่คนยอมมาใส่สีหัวตั้งสูงครองโอเคเนียร์เลยราคาเราไปงาบูบีดอมรุ่นมาเต็มรัวราชิดูกาจิโร่โอโชริมงก์ดูกรายนักฮาร์ลสูบาร์เลยบูบีดอมรุ่นเนี่ยตราบันจิโร่กาโอโชริมงก์ลาเทคเฮมนะดูเดิมมุ่งส่งชีเอราชิการายนักฮาร์ลเลยไปบาร์เลยเอกเจ้าจ๋อเมลันฮารานิยังอานารีมินิเนสิวันจังชินบุติดอมรุมุสลิมจิโร่ไปเดชเกจิโร่มาไปบวกข้าจ๋อไรน่าเดินอากรองบุติดอมรุนิสิรุมาตาราคุตมุนเขยขาเรโลจิโร่โอโชริมุนิมิตาจุมันิกาพรบาร์เลยบุติดอมรุนิตาราปนจิโร่มาเนทันเออุจโจโซบากันิตาราปนอุสุชักเกจิโร่เนมุสลิมอุดะมุสอาลิกามุ่ยเจสเซงอาเดงกันอุดบดูชิวมาเปลี่ยนตาวมาราโซกันเดชจิโร่โอโชริมุนิก็แตงกาขาอุชูริมงกาตะคุเลมลุบิคาซอมชิยตวนะเนอุจโจซอเตมรอราชิโกลาโรตังกราราคะเนยองเตรอมงกาอุชูริมงโกคอยูมนาลาไทเคเมียนาโกเพริคาซอไฟเกลตราปันจิโรอุชูริมงอิตุตอเซโดโกเทนลากาซอบาเรตอนนี้ก็เลยดีกว่าดีเนี่ยได้ไอ้ตัวนี้ก็มีเงินนิดๆนะซึ่งบางทีเนี่ยนะเนี่ยเนี่ยซึ่งเนี่ยงานก็ไอ้มาอันนี้ซึ่งนี่ไอ้ที่นี่เนี่ยนะเขาไปทำอะไรนี่ไม่เจอกี่ไรนี่ไม่เจอกี่ไรจะมาทำอะไรสิมาทำอะไรดูนี่ไม่ซื้อนี่เป็นน้าวเป็นน้าวที่รับพี่อาบุญอะไรอย่างนี้นี่ไม่ซื้อนี่เป็นใจพี่อาบุญเดี๋ยวดูเนี่ยละอู้ดีนี่ไม่ซื้อมันนี่เรื่องของจีน่าจีน่ามาเขาไปทำอะไรดูจีน่าเนาะจีน่าน้าวที่มันจีน่าที่เนี่ยเขาเขาเลยกูเขาแบบที่มันจีน่าเนี่ยจีน่าเนี่ยละเราดีที่ยังไม่ได้ไม่ได้เขาไปเขาไปพี่อาบุญดูเขามาเลยว่าเวลาเดี๋ยวเขาเป็นยังนะเขานักการเมืองก็เลยพิจารณาดูมือไม่ทันเลยพิจารณาไม่ได้ไม่ได้ไรน่าแค่ระดับมาบุตรดาวมรุ่นตระบันจิโร่โอชูริมุสเนลังไพร์บุนะไรน่าคาบุมาเนมเบคันเด็กกับโมเบฟูเจนทวันเรศกรองอาคราวไนกัดดูเจอร์มุทาวิฮองโคมูทาวงไพร์บุยองจิโร่โอชูริมุสิกุดะเคนยูมุเนเปเดบุเกบุตรดาวซีรุงก็สาดูรามาโรอามิโมพอลโลตาวันจัสซามาตุกับกูบันโปรบาร์เอ๋อว่าบ้านี่ฮะบ้านเลยเสียวันนี้จะลุกันมาเยอะลุว่าบ้าเดี๋ยววันนี้จะเราจะมาย้ายผู้ลุลุยสาวสกีปีนู้นอะไรป่ะเลยซึ่งมันจะพูดมาดูอะไรป่ะต้องเย็นนี้อ่ะป่ะต้องเย็นนี้อ่ะป่ะผู้ชายจะกู้นายเสียแล้วหลับยาสบายยาอะไรเสียแล้วแล้วที่อันเดียเราไม่เข้าป่ะนี่น่าก็คิดอะไรแต่ตอนนี้ปุ้งไปเสียเราไม่เข้าป่ะยังโซยังโซยน่ารักกว่าคิดอะไรอ๋อผู้ชายเราไม่คิดอ่ะเดี๋ยวไปสิเนี่ยไปเดบิวต์เต็มรถใส่กล้องอ่ะคราวไหนก็เตรมุนทาวิฮองคอมูทาวงก็สาดไปว่าอะไรเพื่อขันสิ่งอ่ะกูจะคักเรียนมาชิคาวะไรน่าแข่งอะไรจิโร่โอชูรุมุนเนี่ยนอกจากตอนนี้เรื่องข้าวมุนที่ชิลาพุสกุสโซนเนี่ยตอนนั้นอ่ะมุ่งพ้นตั้งข้าวมุ่งก็ต้องมาลงเรือตัวมินตาจวงก็เต็นละก็สวายอ่ะข้าวไปกว่าข้าเรือบุตรเรามุ่งเนี่ยตราบอนจิโร่จะเอ็งเคยขันสิจอชิบิกิลูริสต้องรักแห่งหนึ่งทางเดียวสุดไปไปรูปแบบในเรื่องวิเดปังตราอအရေပေရခိုင်တာဝတာပါတာအစီအစဉ်ကိုစောင့်မျှော်နားဆောင်ပြီးခဲ့တဲ့သောတာရှင်ဖာရခိုင်ပြည်သူညီကိုမောင်နှမအပေါင်းတို့ဒီမင်္ဂလာနေနာခေါမစေရှင်သာခေါကိုကြီးကျမခေါင်းတင်နေပြေဆုံးပါသေးလို့ပွိုင်းတော်သားတွေကိုစားကျွန်တော်မောင်မောင်ကစူတောင်းမိတာပြသရပါတယ်ကျေးဇူးတောင်းပါတယ်ရခိုင်တိုင်းသားဘာသာကဏ္ဍနဲ့ပဲဒီမင်းရဲ့အစီအစဉ်တွေရနာလိုက်ပါစေအားရဖို့နားဆင်တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာချစ်စွာသောသောတာရှင်အားလုံးရှင်လန်းချမ်းမြေကြပါစေခင်ဗျာ You have been listening to Radio Free Asia.
This is Radio Free Asia.